့နယ်အမတ်ရှိရက်ကအုတ်ချေမှုဘုံမြင့်ရောကျွန်တော်တို့ရှင်းနေနိုင်ကြပါဘို့သူ့တော့ကျွန်တော်တို့တစ်ချက်ပဲပြစ်ပြီးတော့ဇနက်ချက်ရတော့ကျွန်တော်တို့ပြန်လဲခုခံတဲ့သူတွေကိုဆောင်းလန်းတဲ့အနေနဲ့ထောင်ပစ်တာပဲရှိရပြန်